see don't and the cool and will make a lot of noise and memory of the who are cheated. You know, I'm not noting it. You know, I see if you have a home, I'm human. Your mama's a home, she did what? I'm meeting and here, my soul mother, Jim and Naka, I pull in a home, I hold you and I tip your mother. You know, I'm a name, maybe you had a name along. Sigan machine at Lugo, Sigan and Tame, Pimelo, you saw. You do it. I mean, I'm a little tending, I've got your name. I see them being a daddy, my daddy dorm, a pity on me, and I say them only. No, not there, you ain't happy, I'm a name. Have you a look? ไม่เอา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 ไม่เอ
ဖြစ်စေချင်မန်သက်ကလည်းဦးလေးသမီးရဲ့ယောက်ျားဦးလေးသမက်ဖြစ်သွားတယ်ဒီတော့ပဲကောင်ပြတ်နေတာဖြစ်တယ်သူ့ဘက်ကသေးသေးချာချာပြောလိုက်တာအုံမအောင်ဆိုမေ့တော့မေ့တယ်သတိမရဘူးတဲ့အခုအဲ့ဒီကိစ္စအုပ်လေးသေးချာပြောတော့အုံမကြိုက်တာလို့ဆိုလို့ဒါမဲ့ဒီမှာလည်းအဖေနဲ့သမီးနှစ်ယောက်တည်းလေးဟိုမတင်တော့အားကြောင့်သမီးပါဆက်လို့အောင်လည်းဖိကိုပေးရပေါ့ဟာမေးအတူပါကိစ္စတော့တခြားလုပ်ပေးလိုက်ဟာမင်းငါဆရာကြီးလေးတန်းလေးလာလို့ငါမင်းမှာကွာမင်းကြောင့်လည်းပါတယ်စိတ်တွေစင်းရဲ့ငါမင်းမှာငါအတူကကောင်းကောင်းချပြလိုက်အဲ့တော့မင်းကိုရင်ကိုဘူးတယ်အဲ့တော့အလုံးပြီးတော့လေပြီးမှကျွန်တော်လာပြောငိုလဲပူရဲ့ငိုလို့လည်းမရပါဘူးပူရီလျှောက်ပြောမဆိုးပါကျုပ်တက်တိုင်းလည်းကွာကျိုးဘူးခံပြီးဒီလိုရင်းနေနေပါမလားလေမြညောက်တည်းရှိလားဒါအာပီစကားပြောတာဒီမွေးမလားမသိဘူးဟာဖေးအဲ့တော့ကျွန်တော်လုပ်ပေးရမယ်ကျွန်တော်မတောင်းရင်ရှိရဗိုက်တက်ကလေးကျွန်တော်ကလေးနော်ဘယ်စက်ပိတ်ထားရောစက်ပိတ်ထားမှာမင်းပိတ်ထားဒီလို့ပါဗျာအေးငါသိမ်းမှယူသွားသေးတယ်ဒါဒါမှကလေးပါရအောင်ဘာလို့ချက်ပြောလဲဟဲ့ဘာလို့ချက်ပြောလဲချက်ပါရဲ့ဒီဆိုကလည်းဒီတော့ဆောကားနေတယ်ဒီကတော့တော့ကြည့်ဒီဖေးမင်းကြောင့်ဒါစီငါ့ကိုပိုက်တော့ဒီကကိုကြီးလည်းကကိုကြီးတန်းတန်းထောင်းနေခုနေမင်းနိုင်နေတာငါဒီတိုင်းကြည့်နေလို့မရဘူးမင်းကိုအနိုင်ပေးလိုက်ရင်ဟိုမှာလိန်မာပြီးသားလူတွေဒုက္ခပြစ်သွားမှာသူတို့နှစ်ယောက်ကိုငါအသက်ရှင်နေသေးကာကွယ်ပေးမယ်လို့ငါပြောပြီး